အားလုံးမိတ်ကပါ UK Matchday Facebook နဲ့ YouTube Channel ကနေကြိ so, ုဆိုပါရစေချန်ပီယံပြိုင်ပွဲတက်အောင်းလာပြီလားဆိုတော့ကျွန်တော်တို့စနေနေ့တုန်းကလီဗာပူးအသင်းနိုင်ပွဲရတယ်ဒါစူပါဆန်တီမှာမန်ချက်စတာစီးတီးနိုင်တော့အခုကျွန်တော်တို့ title race ကဒါတကယ်ကိုအကျိတ်နေနေပို့ပြီးတော့ဖြစ်နေတာပို့လေအခုကျွန်တော်တို့လက်ရှိအနေထားရ title race မှာမန်ချက်စတာစီးတီးကတော့ထုံးစံတိုင်းလီဗာပူးရဲ့နောက်မှာတမှတ်အကွာဖြစ်တဲ့အခြေမှအာစနယ်အသင်းကအဲ့ gap ကိုလိုက်ပြီးတော့ close ဖြစ်ရမှာ။ဒါကြောင့်လည်းဆိုတော့ရှင်းတစ်ပတ်မှာ man city နဲ ers, ့ဒါတစ်ပတ်ကဒီ liverpool တို့ထိတ်တိုက်ဆုံတွေ့မှာဖြစ်တဲ့အတွက်အာစနယ်ကရှင်းတစ်ပတ်ပွဲစဉ်ကိုကြည့်ပြီးတော့အခုရေးယူနိုင်တယ်တကယ်လို့အာစနယ်ကအခုလက်ရှိသူတို့နဲ့ကန်မယ့်ဒီကနေ့ညကန်မယ့်เชฟฟิลด์ยูไนเต็ดနဲ့ပွဲကိုသူတို့နိုင်လိုက်ရင်သူတို့က63မှတ်ပြန်ဖြစ်မယ် manchester city နဲ့ liverpool တို့တေးကြသွားခဲ့ရင်တေးကြခဲ့တယ်ဆိုရင် liverpool က64 မစီက63မှာအာစနယ်က64ဆို good different နဲ့ထိဆုံးတတ်လာနိုင်တယ်ဆိုတော့အာတီတာအတွက်ဒါကအကောင်းဆုံး opportunity ဖြစ်လို့ဒီချက်ဖီနဲ့ပွဲကသူတို့အတွက်တခေအရေးပါတဲ့ပွဲပဲဒါဒီညမှာအခုမီခေလာအာတီတာကတော့အခုသူတို့ချက်ဖီယူနိုက်တက်ကိုအာစနယ်ကဒီညညမှာကမ်းပေးအခြေအမှသူကတော့ဘာပြောထားလဲဆိုတော့ Thomas Partey နဲ့ပတ်သက်လို့ပေါ့လေ Danglar Wise နဲ့ Party အတွဲကိုဒီနောက်ပိုင်းပွဲစဉ်မှာသူပြန်သုံးဖို့စဉ်းစားထားတဲ့အကြောင်းလည်းပြောထားတယ်အထူးသဖြင့် ဒီดန်ဂလိုရိုက်စ်နဲ့ပါတီကလည်းဒီနေ့ယာတီအတွက်မှာတပွဲပဲကန်မှုအ so, ဲ့ဒါကဒီယာတီအစကွန်မြူနတီတိုင်းမှာကန်တာအဲဒီတုန်းကမန်ချက်စတာစီးတီးကိုအာဆင်နယ်ကဒါဒီပနတီဆုံးဖြတ်မှာနိုင်သွားတယ်မက်ဆီဒီကနိုင်နေပြီးတော့မှနောက်ကျချီပါကူရပြီးတော့အချိန်ပနတီရောက်သွားပြီးတော့မှအာဆင်နယ်နိုင်ပွဲရတယ်အဲဒီတုန်းကဒန်ဂလိုရိုက်စ်ကဒဘိုင်းချိုချိုလောက်ပဲကန်ပြီးတော့လူစားလဲပြီးတော့မှပါတီကတပွဲလုံးတိဆက်ကန်သွားတယ်ဆိုတော့သူတို့နှစ်ယောက် ກະຊາດ מא ບွားທີ່ ક્ ွင်း લે ມາ આર્સેનલ ક્ ွင်း લે ມາပြန်ກະစားဖို့သူຊင်းຊາຖ້າໂຕດຽວດຽວດາອຕົວ ệp ပြန်ກະစားໄປໂຊຍင် Martin Odegaard ແລະ Declan Rice ແລະ Bournemouth Party ໂຊຍင်ໂຕໂຄ ક્ ွင်းເລກະດຽວກູ powerful midfield ຜິດຕົວໄດ້ແມ່ບໍລະຊໍອຄຸ Arsenal ક્ ွင်းເລມາ Jorginho ແລະ Rice ແກປີຕໍ່ມາ Odegaard ແລະຕົວໄດ້ດັ່ງນັ້ນດາ Rice ແລະ Havertz ແລະ Odegaard ແລະຕົວໄດ້ດັ່ງນັ້ນ for sort wait so အပြောင်းလဲဖြစ်ပြီမဲ့အခုကျွန်တော်တို့ပြည်သက်တွေအများဆုံ have, းမျောနေတဲ့ Thomas Party နဲ့ဒါအခုလက်ရှိคว้นเลยဗောလေ Party နဲ့ Rice နဲ့ยาธิสารုံကသူတို့နှစ်ယောက်တွဲក ذا ពੂတယ်だမဲ့คว้นเลยမှာမက ذا ពူးล่ะไอ้တုန်းကยาธิสารုံက Thomas Party ကိုသူတို့ကအဆွဲရညာမှာထားတာညာတောင်းပုံမှာថាပြီးတော့ Right Bad အနေနဲ့ថាပြီးတော့มาคว้นเลยတွေကိုအแทဝင်နေပုံစံနဲ့ថាထားတာတော့คว้นเลยဆစ်ဆစ်ថាတာမဟုတ်ဘူးဆိုတော့အခုလက်ရှိမှာ Thomas Party နဲ့ တကယ်ဝိုက်စကက်အတွဲကိုမီခေအာတီတာပြန်၃လပွဲရှိတယ်သူရေစကားດີရာဆိုရင်ဒီညောက်ကဘလောက်ထိပါဝါဖြူဖြစ်မဲ့ကိုယ်လည်းဖြစ်နေဆိုတဲ့အကြောင်းဆိုတော့အခုလက်ရှိမှာဇင်ချန်ကိုလည်းပြန်ကောင်းပြီတိုမီယာစုလည်းပြန်ကောင်းပြီဂါဘရီယီစုကပြီးရတဲ့ဘက်ကမကစားတာတော့ဒီပွဲကလည်းဖစ်ဖြစ်ပြီအဲ့နေရာမှာဟူလီယန်ကျွန်တော်တို့ဂျူလီယန်တင်းပါပဲကြံတော့တာဗိုလ်လေအခုပေါ်တူကဘန်ဖီကာကိုကူပြန်နိုင်လဲတော့အားအနေပေးတတ်တရားစိုးရင်းရှားဖြစ်ကျွန်တော်တို့အဲ့ပွဲစိုးကိုမြင်တာစိုးမြင်ကိုကျွန်တော်တို့ခေါင်းထဲမှာ အခုလက်ရှိမှာအခု Sheffield United နဲ့ပွဲလာအရေးကြီးတယ်ပြီးရင်ကျွန်တော်တို့ကဒီဘယ်လိုပြောမလဲဆိုတော့ရှင်းတစ်ပတ်မှာ Brentford ကိုကျွန်တော်အိမ်ကွင်းကန်ပဲအဲ့နှစ်ပွဲနိုင်လိုက်တာနဲ့ဒါကိုကဇာတ်ထိတ်လဲဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့လာမယ့်6တ်မှာမဖြစ်မနေယူရမေးဘာလို့ဆိုတော့ပြီးရင် Chelsea နဲ့ပွဲကျွန်တော်က FA ကကြောင်ရွှေ့သွားတာဆိုတော့ Arteta အနေနဲ့တကယ်ကိုလက်ရှိပေါ့လေ Thomas Partey နဲ့ Declan Rice အပွဲကိုဒီနေ့ရာသီအတွက်မှာကျွန်တော်ပြန်တွေ့ရဖို့ရှိတယ်တေချာပေါက် Arteta တုံးနေမဲ့တစ်ခုပဲ Partey 100%ဖြစ်မဖြစ်ကိုသူစောင့်နေတယ် ကြောက်改မှုတော့ပြွာဘေးဒါမဲ့ပွဲအများကြီးမကစားထားတော့သူ့အပိုင်းလေးနဲ့ပြပြချင်းပြီးထည့်သွားဖို့လဲသူပလန်ထားတယ်ဒါမဲ့အခုရှာဖီကအခုလက်ရှိမှာအာစနယ်အတွက်ဒီဒီကနေ့ညကံပါပိုလေဒါဒီကနေ့ညကံမဲ့ရှာဖီပွဲကတော့အာစနယ်အတွက်เนเนလေးတော့ဒီထားရမှာတန်းစီစုံကအသေးဆိုပြီးကျွန်တော်တို့ရှော့တွတ်လို့မရပထမချောတော့ကျွန်တော်ငါးခုပြတ်နေနိုင်တယ်ဒါပြီးခဲ့တဲ့တစ်ခေါက်တွေ့တော့ကလည်း၃ခုပြတ်နေတစ်ခါနိုင်တာတယ်ဘရမ်မန်လေးမှာနိုင်ထားတယ်ဆိုတဲ့အချက်ပိုလေရှာဖီကအရင်ကငုံက ဒီပြောပြောမယ်ကျွန်တော်2019တော့တော့တခါရှုံးနေဒါပေမဲ့အခုလက်ရှိနေထားရအာသီတအနေနဲ့ဒါတီချာဖို့လေအသင်းကအခု good different ကလည်းအများတတိထားရတယ်ဘာလို့ဆိုတော့ Manchester City ကအခုလက်ရှိမှာ good different က35အဲ Liverpool က36 Arsenal က36ဒါပေမဲ့ Arsenal ရဲ့ twin goal ကအခုလက်ရှိမှာ62 goal Liverpool က64 goal ဆိုတော့အာသီတအနေနဲ့ Sheffield နဲ့ပွဲမှာ goal များများသွင်းနိုင်ဖို့ ਨੇ Bradford နဲ့ပွဲသွင်းတီချာပေါက်အဆင့်1ကိုတက်နိုင်မယ်အခွင့်အရေးရှိမယ် ဒါတကယ်လို့လီဗာပူးနဲ့မန်ချက်စတာစီးတီးရှေ့တပတ်တေးကြသွားခြင်းစီးတီးနိုင်သွားရင်တော့စီးတီးထိတ်မှရှိမှာလီဗာပူးနိုင်ရင်ထိတ်မှရှိမှာအနိုင်ရှုံးပေါ်ရင်ဒါအဲ့ဒီအသင်းတွေကထိတ်မှရှိပြီတော့အရှုံးနိုင်မပေါ်တေးကြရင်တော့အာဆင်နယ်ထိတ်ကိုျောက်သွားမယ်အခွင့်အရေးပေါ်လေဒါကတော့အခုအာတီတာအတွက်အကောင်းဆုံးအခွင့်အရေးဖြစ်ပါလေဆိုတော့ကျွန်တော်တို့ပါတီနဲ့ OD က Rice အတွဲကိုမချမီပြန်တွေ့ရမယ်အာဆင်နယ်ပြိုင်တက်တွေနည်းလည်းဘလို့မြင်လဲဘယ်အတွဲကိုသဘောကျလဲ ကဲလို့ပေါ်တူနဲ့ကံပေချန်ပီယံလိပွဲမှာရဘယ်သူတွေကိုပါဆီချင်တယ်ကျွန်တော်တော့နော်ပေါ်တူနဲ့ပွဲဆိုရင်တော့ vice to d 3อย่างออโปတโบจ๋าဒါကျွန်တော်အမြင်မို့လीဘလုံးချစ်ပြည့်တဲ့တဲ့ဘယ်လိုများလဲကိုမမဝင်ရအောင် match ချပြေးပါလို့ជឿတူပါတယ်